Hello မလားခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က straight 3ချိန်ဒီမှာ page quality အနည်းဖြစ်မှာ page မှာ reach တွေ English မှာကြာသွားခဲ့တယ်ဒီ page မှာမသိနားမလဲပဲဘလို့အမားမျိုးလုပ်ခဲ့မိတဲ့ကျွန်တော် page quality အနည်းဖြစ်သွားခဲ့တယ်ဆိုပြီးဒီပြီးတော့ကျွန်တော်တေချာလေးပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီ page owner ကျွန်တော်ဒီရေခဲတစ်တန်နဲ့ပတ်သက်ပြီးထုတ်လို့ရောင်းချတဲ့စက်ရုံဖြစ်တဲ့အတွက်ကျွန်တော်ဒီ page owner မှာပစ္စည်းလာမှာတဲ့လူတွေကိုသူကဒီပို့မဲ့အထုပ်တွေကိုသူကဒီဖုန်းနံပါတ်ပါညာလိပ်စာပါညာအတိအကျရေးထည့်ပြီးမှတက်ပုံရေးပြီးတင်သွားခဲ့တဲ့အချိန်မှာဖုန်းနံပါတ်နဲ့တဆင့်သူစာ violate content ဖြစ်သွားခဲ့ပြီး strike ထိသွားခဲ့တယ်နောက်တစ်ခုကျတော့ဒီ page owner မသိနားမလဲပဲသူရဲ့လူသူ့စီမှာဈေးဝယ်လာတဲ့လူရဲ့ voucher စာရင်းနဲ့ပတ်သက်ပြီး live group အနေနဲ့သူရဲ့ page မှာတင်ပြီးတော့တဲ့ခါမှာ voucher စာရင်းနဲ့ပတ်သက်ပြီးသူတယောက်ရဲ့ privacy ပိုင်းဆိုင်နဲ့ပတ်သက်ပြီးချိုးဖောက်တယ်ဆိုတဲ့အတွက်ကြောင့်မို့သူ page မှာအခုလိုမျိုး strike ထိမှာ page quality အနည်းဖြစ်သွားခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်တော့လို့မရပါဘူးခင်ဗျာနော်ကျွန်တော်တို့ဒီဇီယွန်နဲ့ခါမှာ voucher စာရင်းနဲ့ပတ်သက်ပြီးငွေလွှဲ screenshot နဲ့ပတ်သက်ပြီးကျွန်တော် KP ငွေလွှဲ screenshot wait ငွေလွှဲ screenshot ID ပိုင်းဆိုင်နဲ့ပတ်သက်ပြီး screenshot ရိုက်ပြီးတင်လာခဲ့မှဆိုရင်တူတယောက်ရဲ့ privacy ပိုင်းဆိုင်ချိုးဖောက်တဲ့ violate content လုပ်တဲ့ဆိုမှဒီ page ကချက်ချင်း strike ထိမှာ page quality အနည်းရော over ဖြစ်သွားခဲ့တယ်ပြီးလို့ရှိရင်ဒီ page မှာဘယ် admin နဲ့တင်တယ်လဲအဲ့ဒီ admin account မှာလဲ provide has some issues ဆိုမှ Facebook account awire strike ထိတော့ခဲ့တယ်ပေါ့နော်အဲ့ဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးအဲ့ဥစ္စာနဲ့ပတ်သက်ပြီးဖြည့်ရှင်းလို့ရပါတယ်ကျွန်တော်ရှိမှာ service အဲ့လိုရတယ် page နဲ့ပတ်သက်ပြီးရှောင်းရန်ဆောင်နဲ့ပတ်သက်ပြီး page ကိုစစ်ဆေးပြီးမှpage နဲ့ပတ်သက်ပြီးရှောင်းဆန်နဲ့ပတ်သက်အားလုံးအသေးစိတ်ကျွန်တော်ပြပြရှင်းပြပေးတယ်ကျွန်တော်တို့ဒီ copy video copy looking edit လုပ်ပုံလုံးနဲ့ပတ်သက်ပြီး copy တက်ပုံတွေ copy looking edit လုပ်ပုံလုံးနဲ့ပတ်သက်ပြီးအခုနကျွန်တော်ပြောတဲ့အတိုင်းဒီ screenshot နဲ့ပတ်သက်ပြီးငွေလွှဲ screenshot wait page screenshot voucher စာနဲ့ပတ်သက်ပြီး live group အနေနဲ့တင်သွားခြင်းနဲ့ဒီတိုင်းတင်သွားရင်တော့သူက strike ထိတယ်အဲကြောင့်မို့ကျွန်တော် strike မထိအောင်ဘလို့ rule ဘလို့ edit လုပ်ပြီးတင်သွားရမယ်ဆိုပြီးကျွန်တော်အားလုံးပြပြရှင်းပြပေးတာပေါ့နော်ဒီဥစ္စာမှာအဓိကကျွန်တော်ပြောပြပေးတယ်ဘာကြောင့်အခုလို strike ထိသွားခဲ့လဲဆိုတော့ဥစ္စာနဲ့ပတ်သက်ကျွန်တော်ပြောပြပေးတယ်အရှိဗီဒီယိုမှာကျွန်တော်တို့ဒီ page quality အနည်းဖြစ်တဲ့ဥစ္စာဘလို့ပြပြင်သွားရလဲ Facebook team ကိုနားလေသဘောပေါက်ပြီးမှဘလို့ affiliate team စင်ရလို့သွားမယ်ဆိုဗီဒီယိုအရှိလေးကျွန်တော်တင်ပေးထားတဲ့ဥစ္စာတစ်ချက်တော့ချင်းပါတယ်အကယ်လို့တင်တဲ့ပညာတက်သွားခြင်းနဲ့ page quality အနည်းအဝါရနဲ့ပတ်သက်ပြီးကိုယ်ကိုယ်တိုင်ပြင်ရှင်းသွားခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ TikTok ဘိုင်မှာကျွန်တော်ရဲ့ Viber နံပါတ်ရှိအဲ့ Viber နံပါတ်တစ်ဆင့် contact လုပ်ပြီးမှကျွန်တော်ရှိမှတင်တဲ့ join လုပ်ဖို့နိုင်တယ်တင်တဲ့ကြတော့ကျွန်တော်ဒီ Facebook group မှာတင်ကြပေးတယ်ဖြစ်တဲ့ private group မှာကျွန်တော် page နဲ့ပတ်သက်ပြီးအစအဆုံး Facebook နဲ့ပတ်သက်ပြီးအစအဆုံး string edit နဲ့ပတ်သက်ပြီး money shop နဲ့ပတ်သက်ပြီးအားလုံးအစအဆုံးရှိပါတယ်ခင်ဗျာနော်ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုတစ်ခုမှာ TikTok ကောင်းတဲ့ quality လေးတွေကျွန်တော် friendly ပေးပါမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်